ဒီကာလမှာဆိုရင်တန်ချက်ဆိုတာတော်လည်းတခုပေါ့နော်အဲဆိုတော့လူတော်များများလူငယ်တော်များများလက်ခံတာအဲလူကြီးတွေကတော့တန်ချက်ဆိုတာအဲအတိုင်းတစ်ခုတော့လက်ခံတာလူငယ်ပြတ်သိခံစားလို့မရဘူးဒီကာလတော့ဒါပေမဲ့ဒီကာလမှာတော့တန်ချက်လို့ပြောတယ်တန်ချက်ဟာတော်လည်းရဲ့အတွင်းထဲဆောင်တဲ့အသိပညာတခုဆိုတော့ကောင်းကောင်းနားလေပေါင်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 ကံပါအာရာချင်းပေါင်ကံပါအာရာချင်းကတို့ចောင်းသားတွေ ਨੇ စုဖွဲ့ခဲ့တဲ့ဒေါင်းတို့မျိုးဆက်တန်ချက်အဖွဲ့ဟာဒီနှစ်တကြံမှာလည်းတန်ချက်ထွက်ပါတယ်။ဒါပေမဲ့မျိုးပေါ်မှာမဟုတ်ဘဲတော်ရင်တနေရမှာပါ။စားစားရအခုအစ်စ်တွေပေါ့ဗျာ။ဒုတိယတဲ့သူတွေကလည်းအစ်စ်။ပောင်ဝင်ဖွေတဲ့သူတွေကလည်းအစ်စ်။ဝင်းကျင်ကလည်းအစ်စ်။ပေါက်တယ်ရတဲ့အတက်ပေါ့နော်အလောကကန်ရတာအင်မတန်မှဟိုအဲ့ဒီခြားရရနေပြီးတော့ဟိုခက်ခဲလောက်ရတာပေါ့နော်ဒါပေမဲ့ဒါတော်မှတာဟိုပြောလို့ရတဲ့မင်းသားတွေသာရှိရခက်ခဲမှုလေးပေါ့နော်ခြားပြောလို့မရဘူးလူကြုံရေးအရာတော့လည်းကောင်းကျွန်တော်စီးထားပြီးတော့ပြောလို့မရခက်ခဲနေရှိနေတာပေါ့အရှင်ရောအဝေးဒီသုံးရဲမှာသုံးရဲမှာအရှင်ရောအောင်နေပြီညသုံးရဲတက္ကသကျောင်းသားဟောင်းများအင်အားစုမှကိုစီရလွင်ဟာစစ်တပ်ကိုလက်နက်ကင်တော်လန်နေတဲ့တောတဲက PDF လူငယ်တွေနဲ့အတူဒီနှစ်မှာတန်ချက်ထွက်ခဲ့ပါတယ်။ရှစ်နှစ်တာတက်တန်းရှိပြီဖြစ်တဲ့ဒေါင်းတို့မျိုးဆက်တန်ချက်အဖွဲ့ဟာဦးသိန်းစိန်အစိုးရလက်ထက် NLD အစိုးရလက်ထက်နဲ့လက်ရှိအာဏာသိမ်းကာလတို့မှာဒီဇိုင်းမမတ်တန်ချက်ထိုးခဲ့တာရှိပါတယ်။အဲ့ဒါကတော့စစ်တပ်နိုင်ငံရေးကထွက်သွားဖို့ပါပဲ။စစ်တပ်နဲ့ပတ်သက်ပြီးတော့အဲကျွန်တော်ဝေဖန်တာအဆင့်ကျင်တာပေါ့နော်အဲ့လိုပြောရလဲအဲအဲ့ဝေဖန်ဆန့်ကျင်ရေးဆိုတဲ့ခေါင်းစဉ်အောက်မှာတော့အကြောင်းအရာတွေခွဲမှာပေါ့နော်အရင်တော့ဆိုတော့ကျွန်တော်ခွေးကုန်းချေဥပပြင်ဆင်ရေးတို့နိုင်ငံရေးကထွက်သွားရေးတို့တော်တော်ရေးကထွက်သွားရေးပေါ့နော်အဲ့လိုမျိုးအကြောင်းအရာတွေပြောတာပေါ့သူကအဲ့ဒီအချိန်တွေမှာလည်းဟိုကအာဒီလွတ်တော်ထွက်သွားရေးတို့နိုင်ငံရေးခဏမှမပါဝင်ရေးတို့ဆိုတဲ့ဟာကိုထိုးတယ်ထိုးခြင်းဟိုကအဲ့ဒီခေတ်ချိန်တွေကတော်တော်လေးပြင်းပြင်းထန်ထန်ပြောဆိုနေကြဟိုအခုကာလမှာကျတော့အဲဆန့်ကျင်ဝေဖန်တာမဟုတ်တော့မှကျွန်တော်ဆန့်ကျင်တော်လာတာဖြစ်သွားတာပေါ့စာသားတွေပုံပြင်းလာတယ်ပုံပြီးတော့ကျွန်တော်ဟိုကအရင်တော့ဆိုလို့ရှိရင်ပြကျွန်တော်ကအဲဟို၄ပဲဆိုရယ်စကလုံးသုံးမှုတော့မှဒါဆဲတဲ့စကလုံးဆိုပြီးတော့အတိပဲကျွန်တော်နားလို့နားလေရတာပေါ့အဲ့လိုကြောင့်မသုံးမှုပါတယ်ကျွန်တော်တို့စဉ်းစားကြတယ်ပေါ့နော်အခုကျတော့အဲ့လိုမဟုတ်တော့ဘူးလေတိုက်တဲ့စကလုံးကျွန်တော်သုံးမှုရသွားပြီပေါ့ဆိုတော့အဓိကတော့ဒီစစ်တပ်နဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့အဓိကဒါတန်ချက်ကိုဖြောပေးခဲ့တာပါတကယ်လို့အသုံးမချရတဲ့အခုလို့အမေးချလိုက်တဲ့အတွက်လည်းတပ်ပေါ်မှာလူတွေဟာရိုရှာမုန်းနေမယ်လို့ကျွန်တော်ယူဆတယ်ဒီလိုစစ်တပ်ကိုဝေဖန်တဲ့တန်ချက်ထိုးခဲ့တာကြောင့်ဒေါင်းတို့မျိုးဆက်တန်ချက်အဖွဲ့ဝင်အများပြပြီးခဲ့တဲ့ NLD အစိုးရလက်ထက်မှာဖမ်းဆီးထောင်ချခံခဲ့ကြရပါတယ်ဒီနှစ်မှာတော့တိုင်းပြည်အာဏာကိုသိမ်းယူထားတဲ့စစ်တပ်ကိုလက်နက်ကင်တော်လန်နေတဲ့ကာလဖြစ်တာကြောင့်တော်လိုင်းရင်းနဲ့ပတ်သက်တဲ့ဝေဖန်မှုတွေကိုတန်ချက်ထိုးခဲ့ကြတယ်လို့ကိုစရာလွင်ကပြောပါတယ်ဆက်အနာထိနာတော့ယူတူသူတို့လုပ်တဲ့လုပ်ရက်တွေကိုပေါ့နော်နောက်ကျွန်တော် PDF တွေနဲ့ပတ်သက်တဲ့အကြောင်းတွေပါတဲ့စီးစရာเจ้าเนี่ยโหป่าเลยวะเนาะพี่ก็ไอ้หลูမျိုးตอได้มาเนี่ยแหละเยบ่อเนี่ยลูกเดียวชิ้นนี้สึกขันได้แล้วก็คุยซะขึ้นเลยแต่เนี่ยปกติก็ขันซ่าได้ตัญชะป่ายนี่ป่าเลยเนาะต่อไปแล้วที่ NUG โหเวบันท่าได้ทาမျိုးป่าเลย
တော်ရက PDF စကမ်းတွေကိုလိုက်လံတင်ဆက်တဲ့ဒေါင်းလုဒ်မျိုးဆက်တန်ကျက်အခွင့်ဟာဒီနေ့တကြံမှာပြည်သူကိုအဓိကပေးချင်တဲ့သတင်းစကားကတော်လန်ရေးကိုအဆုံးထိတိုက်ကြဖို့ဖြစ်တယ်လို့ကိုစရာလွင်ကဆိုပါတယ်တော်လန်ရေးဆိုရင်ခေါင်းစဉ်တစ်ခုအောက်မှာကိုကောင်းမွန်နဲ့ဒါမှမဟုတ်ထင်သာမြင်သာရှိတဲ့အခြေအနေတစ်ခုကိုပဲပုံညှော်လင့်နေပေါ့လားအဲ့မျော်လင့်မှုကိုအားလုံးပါဝင်ပို့ပြီးပူပေါင်းစီချင်နေပေါ့ဒါပေမဲ့တန်ကြဲထဲမှာအများစုပြောထားတဲ့စကားလုံးကဘာလဲဆိုကျွန်တော်အဆုံးလေးတိုက်ဖို့ပဲအဲ့ဒါအရေးကြီးလို့ယူဆတယ်အဆုံးလေးတိုက်ဖို့လူတိုင်းဆိုရင်လည်းမလို့လူများစုပေါ့ဗျာကျွန်တော်ပြည်သူအများစုအဆုံးလေးလိုက်ပါပြီးတော့တိုက်ဖို့ကအရေးကြီးလို့ကျွန်တော်မြင်တယ်အဲ့ဒီဟာမှသာလဲကျွန်တော်လူချင်းနဲ့အဲဒီမိုကရေစီနိုင်ငံအစ်စ်ကိုကျွန်တော်တောင်းနိုင်ပါဘူးဟုတ်ပဲနဲ့ကျွန်တော်တို့ကအဆုံးထိမလိုက်ပါနိုင်ကြဘူးဆိုလို့ရှိရင်တော့ကျွန်တော်တို့တော်လိုင်းရတမျိုးတစ်ပုံဖြစ်သွားနိုင်တယ်ပေါ့နောက်ဆုံးကြတော့တွင်းနဲ့စပြီးတိုင်မီခေါ်တဲ့တပါမကြီး